Ngajemnya mangalaba. Sino di video file ma ngajene ko mya web do magaro. Kinemaster application le ko don piu bi do chino do di tachin thenge da le ne po no tachin fan le do belo lo ya ma le sura ne pat de bi do pyo pya be twa chin ma le. Aကြောင့်မို့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးသွားကြဖို့အားလုံးကိုမေတ္တာရပ်ခံပါတယ်ဆိုတော့ကျွန်တော်တို့ application တွေကိုဝင်လိုက်မယ် Kinemaster application တွေကိုဝင်လိုက်မယ်ဝင်လိုက်ပြီးတော့ကျွန်တော်တို့ project ရွေးမယ်ပေါ့နော် project ရွေးမယ်ဆိုတော့ကျွန်တော်က60 ratio 9ကိုရွေးလိုက်မယ်60 ratio 9ကိုရွေးပြီးတော့ကျွန်တော်တို့ကဒီမှာဓာတ်ပုံနဲ့ဓာတ်ပုံယူလိုက်မယ်ပေါ့နော်ဓာတ်ပုံနဲ့ဓာတ်ပုံယူလိုက်မယ်ဓာတ်ပုံနဲ့ဓာတ်ပုံယူပြီးတော့ကျွန်တော်တို့နည်းနည်းချိန်လိုက်မယ်ပေါ့နော်ချိန်လိုက်ပြီးတော့ကျွန်တော်တို့ကတချင်းထည့်မယ်ပေါ့နော်တချင်းနဲ့တခုဒီမှာကျွန်တော်ကတချင်းနဲ့တပုတ် download ဆွဲထားတယ်တကယ်လို့တချင်းမရှိသေးဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီပြဆိုင်ပုံစံလေးပေါ့နော်ဒီအမိုက်ပုံလိုနဲ့ဒီဆိုင်ပုံစံလေးကိုနှိုက်ပြီးတော့ကျွန်တော်တို့ internet ဖွင့်ပြီးတော့ download ဆွဲလို့ရပါတယ်ကျွန်တော်ကဒီတချင်းလေးကိုရွေးလိုက်ပါမယ်ဟုတ်ပြီနော်အဲ့ဒီချင်းကိုရွေးလိုက်မယ်ဆိုတော့ဒီမှာကျွန်တော်ကအစမ်းပြပေးတာမို့လို့ကျွန်တော်ကဒီလောက်ပဲယူလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ကဒီမှာကက်ကြီးလေးနဲ့ဖြတ်လိုက်မယ်ကက်ကြီးလေးနဲ့ဖြတ်ပြီးတော့ကျွန်တော်တို့ကဒီမှာသချင်းတန်ဂီတလေးထည့်မှာဆိုတော့ကျွန်တော်တို့က layer ထည့်ဝင်လိုက် layer ထည့်က media ထည့်ဝင်လိုက် media ထည့်ဝင်လိုက်ပြီးတော့ကျွန်တော် download လုပ်ထားတဲ့ဒီကောင်လေးကိုယူလိုက်မယ်ပေါ့ပထမဆုံးဟုတ်ပြီဒီကောင်လေးကိုကျွန်တော်တို့ကအပြည့်ယူချင်တာမို့လို့ဒီဘက်ဒီ select screen ဆိုတာလေးကိုနှိုက်လိုက်နှိုက်ပြီးတော့ဒီဘက်ကအပြည့်ယူလိုက်ပေါ့နော်အပြည့်ယူလိုက်မယ်โอเคဒီပေါ်နေတာလေးကိုကဲကြည့်လေးနဲ့ဖြတ်လိုက်ဟုတ်ပြီပြီးရင်ကျွန်တော်တို့ကဘာလို့မလဲဆိုတော့ဒီကောင်ကိုဒီလိုလေးထောက်ပြီးတော့ကျွန်တော်တို့ဒီ blending ဆိုတာလေးကိုဝင်လိုက် blending ဆိုတာလေးကိုဝင်ပြီးတော့ကျွန်တော်တို့ကဒီမှာ screen ဆိုတာလေးကိုနှိုက်လိုက်တာနဲ့ဒီမှာသူကပြောင်းသွားပြီပေါ့နော်ဒီမှာမိုးချုပ်ပြတ်တော့အဆက်ပြောင်းလိုက်တယ်နော်ဟုတ်ပြီပြီးတော့ကျွန်တော်တို့ကသချင်းသင်္ကေတလေးတစ်ခုထည့်မယ်ဆိုတာကကျွန်တော်မှဒီမှာ download ဆွဲထားတယ်သူကဒီ Chrome browser တော့မှာ download ဆွဲလို့ရတယ်နော်ပြီးရင်ကျွန်တော်တို့ကဒီကောင်လေးပေါ့နော်ဒီကောင်လေးကိုချိန်လိုက်ပေါ့ကိုထားခြင်းတဲ့နေရာလေးမှာချိန်ပြီးတော့ကျွန်တော်တို့ကအခုနေရာအတိုင်းပဲ blending ထဲကိုဝင်ပြီးတော့ screen ဆိုတာလေးကိုနှိုက်လိုက်လာနဲ့ဒီမှာဟုတ်ပြီနော်ဟုတ်ပြီနော်ဒါမဲ့ကျွန်တော်တို့ကဒီမှာသူ့မှာအတန်ပါနေတယ်အတန်ပါနေတာကိုဖြောင်းပစ်လိုက်မယ်ပေါ့နော်သူ့ရဲ့အတန်ကိုပိုက်လိုက်မယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကသူ့ရဲ့ဒီဟွာကနည်းနေတဲ့အတွက်
ကျွန်တော်တို့ကဒီကောင်ကိုဆွဲလို့မရတော့ဘူးသူကဒီလောက်ပဲရမှာဖြစ်တဲ့အတွက်ကျွန်တော်ကဒီလောက်နဲ့ပဲဖြတ်လိုက်မယ်ပေါ့နော်မဲဆိုတော့တကယ်တော့လိုချင်သေးတယ်ဆိုလို့ရှိရင်ဒီကောင်ကိုနောက်တစ်ခုယူပြီးတော့ဆက်လို့ရပါတယ်ဒီဆုံးသွားတဲ့နေရာလေးမှာထားပြီးတော့ကျွန်တော်တို့က layer ထဲကိုပြန်ဝင် layer ထဲကိုပြန်ဝင်ပြီးတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ခုနေကဟာကိုပဲပြန်ယူလိုက်မယ်ဟုတ်ပြီနော်အဲဆိုရင်ဒီမှာပြီးရင်ကျွန်တော်တို့ကဒီကောင်ကို switch ချိန်လိုက်မယ်ကိုရထားချင်တဲ့နေရာလေးမှာထားလိုက်မယ်ထားလိုက်ပြီးတော့ဒီမှာ blended ထဲကိုဝင် blended ထဲကိုဝင်ပြီးတော့ screen ဆိုတာလေးနှိုက်ပေးလိုက်ပေါ့နော်အဲ့တော့ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာသူ့ကိုအတန်လေးဖြောက်ပေးလိုက်โอเคအဲဆိုရင်ကျွန်တော်တို့ဒီပေါ်နေတာလေးတွေကိုဖြတ်လိုက်မယ်ပေါ့နော်ကဲကြည့်လေးနဲ့ဖြတ်လိုက်အဲဆိုရင်ကျွန်တော်တို့ဒီအလေလောက်နဲ့ဒီကောင်ကအပေါ်နည်းနည်းတက်နေတဲ့အတွက်အောက်နည်းနည်းပြန်ချလိုက်မယ်โอเคဟုတ်ပြီဒါဆိုရင်ကျွန်တော်တို့တချင်းအလန်းစားလေးတစ်ခုရတော့ပြီပေါ့နော်မနော်ဟုတ်ပြီဒါက music သင်ဂီတလေးနဲ့ကျွန်တော်တို့တချင်းတစ်ပုဒ်ကိုဘယ်လိုဖန်တီးရမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးသွားခြင်းဖြစ်ပါတယ်ဒါကြောင့်မို့အားလုံးတို့အတွက်လည်းပဲအကျိုးရှိစေလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့ကျွန်တော်ရဲ့ channel လေးကိုလည်းပဲ subscribe လုပ်ပေးသွားကြဖို့အားလုံးကိုမေတ္တာရပ်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ